ငုံမှာဆိုးတာမင်းတို့တော်သားတွေပဲမှတ်တာမြန်မာနိုင်ငံမှာလူဖြစ်ရတာတိတ်ကိုကံကောင်းမှာ Okay ပါ3 2 1ဆယ်တန်းတော့အစာတော်တယ်လို့လို့မတော်တယ်လို့စာရတယ်လို့လို့မရတယ်လို့လို့ ਨੇ အဲမမဆောင်အဲ့လိုမျိုးပေါ့နော်မှတ်ညံ့ကောင်းတယ်လို့မကောင်းတယ်လို့လို့ ਨੇ ဆောင်းဝင်လိုက်မရခဲ့ပါ Hello guys ဒီနေ့ကတော့ watermelon ဆောင်းဖြစ်ပါတယ်ဟွန်းအနီရောင်公母鸡拿了公啊公啊耶公鸡拿了阿米亚不得亏上了马拉土铁大巴的ဒီမွေဒီမွေမမွေနှကောင်အာအာတချင်လာလားမွေဒီမွေမမွေနှကောင်အာအာအဲ့လိုမျိုးလားကျွန်တော်သိဘူးနော်ခွေကြီးခွေမခွေနှကောင်လို့လို့စကားတွေအများကြီးပြောတော့ဘူးဗျာကျွန်တော်တို့ဒီအောင်ခွန်ပဲပြောလိုက်မယ်โอเคကြောက်နေမယ်ဝေယံမိုးတက်ပါအလေခွဲလေးလေးလှနာဟောဘေးခွဲလေးရောလှသွားပြန်ရောဟောပြောင်သိန်းလေးရောလှသွားပြန်ရောစပင်းကိုကလှနေတော့ဘလို့နေနေကိုလှတာနော်မိမလို့ရှိပါမိမလို့ရှိပါပြောရပြန်ပြီလားငွေတောင်းရင်းလာပြီလာပြီရဆမပါပြန်ပြီအဲ့အံသေးစားသေးရမထန်းနော်စပင်းကိုဖာရလေးချာကောင်းဝင်ကကလေးကNancy, that I got my bang, I took time, yo, yo, go, go, go.